ฮัลโหลมันนี่จะเราติงเกอร์เนี่ยไปต้นติงเกอร์เราจะเนี่ยเปลี่ยนไปเช่นเปลี่ยนเช่นเนี่ยมันนี่ติงเกอร์ติงเกอร์เราจะเราลิเบอร์ตี้สาวเกอร์ลิเบอร์ตี้คู่ตี้สาวเกอร์พี่รอบัตรแดงต้องคู่ตี้สาวเกอร์โอเคบัตรแดงตี้สาวเราลิเบอร์ตี้สาวเราอย่างรวยลงแล้วทำไมเราจะเราไม่รวยระดับคู่ป่าละฟรีอินพอลล์เราจะเราฟรีฟังก์ชันเราจะเราอินพอลล์เราเบเรียเลยติ๊กเกอร์อะไรอย่างนี้ติ๊กเกอร์เราจะมอจูเรียเลยติ๊กเกอร์เราก็มอจูไอ้มอจูเรียมาชี้เรื่องฟังก์ชันนี้อารมณ์จะเราอยู่ตรงไหมส่วนใหญ่สแลดดิ้งออลล์เราทำslot order တော့အားလုံး slot မှတ်ထားတယ်ယူသုံးမယ်ဆိုပြီးတော့ import import ဆိုတော့ကျွန်တော်တီကင်နာကို import လုပ်တယ်ပြီးတော့အားလုံးတီကင်နာထဲမှာရှိတဲ့ function တွေအားလုံးကို slot မှတ်လိုက်တယ်ပြီးတော့ကျွန်တော်ယူသုံးမယ်ဆိုပြီးတော့ title တွေဒီမှာ tk ကိုအရင်ဆုံးယူသုံးမယ် tk က window တိဆောက်အောင်မှာကျွန်တော်အသုံးပြုတဲ့အတွက်ကြောင့် tk window လေးကိုစာရင်းထုံးပြီးတော့ကျွန်တော် win လို့ variable ပဲသတ်မှတ်လိုက်တယ် okay ဒါပဲဒါလည်းမခက်ဘူးဒီမှာဒီမှာအောက်မှာကျွန်တော် frame function ကိုခေါ်သုံးတယ် frame function ကိုခေါ်တော့တော့နည်းနည်းစိတ်ဝင်စားစရာကောင်းတယ်ฟรีงูบ้าจ้องจนเราขอต้องอะไรแล้วจนกองๆตีทาบ่รู้เลยบ้าจ้องเลยจนดีนี่นอกแท้เล่ท้าหมู่ตะคู่จนเราซ่าหลุดออกมาหมดลูกค้องเหลวว้านในเนี่ยเฉ็ดๆซ่าหลุดออกมาหมดลูกบ้าเลยสรอกอะคู่ตีสอกขึ้นได้จนเราบัตตันนี่อารมณ์ลีเบอร์นี่อารมณ์จนเราก็object oriented programming style เนี่ยจนเราซ่าติตีสอกปะออกมาหมดลูกไอ้จังหมดจนเราดิมาติชเชอร์ชินออกยินลาပြောได้ล่ะฟรีฟังก์ชันโขอจริงจองยินกองๆจนเรามาชื่อเลยบ้าเลยสรอกฟรีฟังก์ชันโหมขอท้าเนี่ยจนเราเนี่ยวินโดว์นี่ปุ๊บมาฟรีนี่ไม่ชื่อล่ะนะfree function ခေါ်ရမှာကိုကျွန်တော်တို့ရဲ့ window လေးပေါ်မှာ free နေပေါ်အေးရှိလာမယ် window ပေါ်မှာ free နေတိဆောက်အသုံးပြုလို့ရမယ် window ပေါ်မှာ free နေတိဆောက်အသုံးပြုလို့ရမှာတာလေအခြားကျွန်တော်တို့တိဆောက်လို့ရဲ့ button တွေ label တွေနဲ့အခြား widget တွေအားလုံးကိုကျွန်တော်တို့ကတိဆောက်လို့ရမယ်ဒါကြောင့်မလို့ကျွန်တော်တို့ free ကိုတိဆောက်ရခြင်းဖြစ်တဲ့ free function ကိုခေါ်သုံးရခြင်းဖြစ်တဲ့မခေါ်သုံးထားရင်တော့ကျွန်တော်တို့ free မရှိတဲ့အတွက်ကြောင့် free function မခေါ်ထားတဲ့ကြောင့် window ပေါ်မှာကျွန်တော်တို့ free နေတိဆောက်လို့မရဘူးfree name တိဆောက်လို့မရတဲ့အတွက်ကြောင့်အဲ့ဒီ window ပေါ်မှာအခြား widget တွေ label တွေလည်းတိဆောက်လို့မရဘူး okay ဒါတော့မေးစုံနားရလောက်ပြီထင်တယ်ဒါဆိုရင်ကျွန်တော်ကဒီမှာတစ်ခုလာတယ် grid ကဘာလုပ်တာလဲဒီမှာပြောတော့ကျွန်တော်တို့ frame function ရှိရင်ကျွန်တော်တခြား window label တွေ widget တွေတိဆောက်လို့ရတယ်ဆိုဒါဆိုဘာလို့ grid ကထပ်ထည့်နေသေးလဲဆိုတော့ grid function ကလိုအပ်တယ်ဗျဒီ frame function ကကျွန်တော်တို့အတွက် widget တွေမှန်ပါတယ် button တွေမှန်တယ် label တွေအားလုံးကိုတိဆောက်ခွင့်ပေးတော့လဲပဲမြင်ရအောင်တော့မြင်ခွင့်တော့မပြုသေးဘူးဗျမြင်ရအောင်တော့မလုပ်ပေးနိုင်သေးဘူးမြင်ရအောင်လုပ်ဖို့ဆိုကျွန်တော်တို့က grid function ကိုခေါ်ပြီးအသုံးပြုရတယ် grid function က line တွေကျွန်တော်တို့တိဆောက်ပေးတယ်အဲ့ဒီ line တွေကပဲကျွန်တော်တို့မြင်လို့တဲ့ကျွန်တော်တို့တိဆောက်ထားတဲ့ label တွေ button တွေနဲ့အခြားကျွန်တော်တို့နောက်ပိုင်းတိဆောက်တော့မယ့် widget တွေကိုမြင်အောင်ဖန်တီးပေးနိုင်တယ်အဲ့တော့ frame ကတိဆောက်ခွင့်ပေးတယ်ဒီလက်တိဆောက်ပြီးသွားရင်ဒါပေမဲ့မမြင်နိုင်သေးဘူးမြင်အောင်ဖန်တီးတာက grid function ရဲ့အလုပ်ဒါကြောင့်မလို့ကျွန်တော်တို့က grid function ကိုခေါ်သုံးရခြင်းဖြစ်တယ်ဒီနေ့ကျွန်တော်အခုတိဆောက်ခဲ့တဲ့ lib button လေး၃ခုကိုကျွန်တော်object oriented programming style နဲ့တော့တိဆောက်ပြမယ်အရင်ဆုံးကျွန်တော် okay file အစ်စ်ဖွင့်လိုက်မယ်ဒါပေမဲ့ကျွန်တော်ဒီ file ကိုသိမ်းပြီးဒါကျွန်တော်အခုစပြီးရေးမယ် okay ဒီနေ့ကျွန်တော်ကစရေးဖို့နည်းနည်းမိတ်ဆက်ပေးမယ်မိတ်ဆက်ပေးမယ်ဆိုဒီနေ့ကျွန်တော် guys and girls တော့မအောင်လိုက်ရအောင်အခု online အောင်မယ်Hello, H-E-L-O, Hello, G-U-Y-X, guys, and G-A-L-S, how come, G-A-L-S, girls, it's me, Waifakura, from www.sandirigoda.com, C-U-D-A-Goda.com, oh my god, okay, come and be like that.အရင်တော့ကျွန်တော်တို့ဘာလို့ရမလဲဘာမှမလုပ်ခင်ကျွန်တော်တို့အခုတိဆောက်မှာက button တုံးခုတိဆောက်မယ်တော့မယ်ဆိုတော့သဘောပေါက်ထားရမယ် button တွေတိဆောက်မှာတော့ကျွန်တော်တို့က window လေးပေါ်မှာတိဆောက်မှာဖြစ်တယ်အဲ့ဒီ window လေးမရှိရင်တော့အလုံးမဖြစ်ဘူး window တိဆောက်ဖို့အတွက် button တိဆောက်ဖို့အတွက်ကျွန်တော်တို့ဘာလို့လဲအရင်ကျွန်တော်မနေ့ကတင်ခဲ့တဲ့နီးနယ်ပဲသုံးတော့အခုကျွန်တော်တို့ object oriented programming style နဲ့သွားမှာပဲဖြစ်ဖြစ်လိုအလိုတီကင်နာကတော့အများနဲ့လိုအပ်တော့မယ်အဲ့တော့ကျွန်တော်ဘာလုပ်မလဲfr1 fr1TKINTE tikinda tikinda ဆိုရင် module မှာ import import လုပ်မယ် strike အလုံးကိုဘာအလုံးလဲ function တွေအလုံးကိုကျွန်တော်တို့ import လုပ်မယ်လို့ပြောလိုက်တယ်။ဒါမှကျွန်တော် class ကိုစတူတူဆောင်မယ် class ရဲ့နာမည်ကို application apply လို့နာမည်ပေးလိုက်မယ် app online apply application ရဲ့အတူကောက်ပါဗျာ။ပြီးရင်ကျွန်တော်တို့စပြီးတော့ frame frame function ကိုစပြီးတော့ lang ခေါ်တော့မယ်။ဟောင်း frame function ကိုစခေါ်လိုက်ပြီလား။ဘာလို့နောက်ကဝင်သွားတဲ့ပိတ်တွေမထည့်ရလဲ။ကျွန်တော်တို့ variable passing through လုပ်လိုက်တာဟို variable passing through မှာ function ရဲ့တန်ဖိုးတွေအားလုံး passing through လုပ်လိုက်တာဒီ application class application ရဲ့ကို okay class application ကိုပြီးရင်ကျွန်တော်နောက်တစ်ဆင့်သွားမယ်နောက်တစ်ဆင့်မှာတော့ကျွန်တော်တို့အရင်ဆုံး party ဟို initializing method တိဆောင်မယ် initializing method okay အကောင်ဒီ app dot initializing method ကိုကျွန်တော်တိဆောင်နေတင်ပြပေးပြီးမသိရင်တိကျတော့ပြန်ကြည့်ပါခင်ဗျားတို့ဒီ detail တွေကိုတွားပြီးတော့လေကျွန်တော်ရဲ့ YouTube website
YouTube channel ตัวจีโอดีถึงงั้นนะจีโน initialization เนี่ย string จังตีแบบอะไรถึงงั้นเราคนยาวไปลาจีได้เดี๋ยวจีน่ะคุณยาวคุณจีโน่ตัวน่าเลยจีมาน่าเลยบ้าจังเลยจอจีจีมาหมดเลยโน่อันนั้นคุณนึกชักเอาไหม init initialization มาตั้งกูที่สาวเว็บบีน้องกันเลยว่า serve ไอซีอันนั้น serveสำหรับกับบ้านเรามี axle ที่เรามี variable คือจะเอา percent through low มาตัวเดียวไม่เอาตัวบอลลี่มาเลยมาเนี่ยนี่นอกตัวคู่ตัวนอกตัวเซมาจีโน่รู้ว่า frame เดียวที่เรามี frame frame เดียวบ้านเรามาเลย initialization มาตั้งกูเทมา initialization มาตั้งกูเทมา int initialization มาตั้งกูเทมีพี่น้องกันเลยพี่ว่าตู้เดียวมาตู้เดียวทำมือพี่เดียว serve เนี่ย variable x ว่าพามันจะเราเปลี่ยนอะไรไหมถ้าพาลุเลยเราจะบ้ามาทุกทุกเส้นเราทำรู้ไอ้ดี initialize มาตั้งก็ object ที่สอนเราเนี่ยทราบยันต์อันลุลุรู้มาดีลุลุเรื่องขนาดนั้นเรา frame เนี่ยมาเทมีมาสูรู้จุดเดียวมีก็ frame เนี่ยเทระไอ้เราตู้ลุลุเอ้ย frame เนี่ยมาวันมีลุลุมาเพื่อไอ้ตัวตู้เลยจะเราว่า window มาพอบยาลุยาสูรู้จะพอบยา frame เนี่ยมาเทมีมาเพื่อไง window มาพอบยาลุมียาว่าเป็นเราอาศัย alpha sub สูรู้พอขอเลยมั้ย initialize มาได้ไอ้กูเปลี่ยนขอเลยได้ว่าGRID grid ป่ะเลย grid line หมดเต็มไปเลยอ่ะ frame เท่มาเท่ด้วยเจ้าเดี๋ยวตีซ้อมดูใหญ่ได้มันมีไหนนี่เออมีมามีไหนเอาลูก initialization บัตรตะกูลงโอ้ frame เท่มาเลยเท่ได้ grid line เลยผ่านดีไปเลยอ่ะตัวมีแล้วมีไหนบีอลุเลยลงไหนบี initialization บัตรก็เบสใช่ไหมอลุลงมาเลยไม่สุดจุดจุดติงเก็บไปบูบาร์เลยมาติงเองตีซ้อมตัวเปลี่ยนจีมาติงงั้นเราต้องจะลีดามือจุดจุดมันไม่ยอม initialization บัตรเบสใช่ไหมอลุลงมาเลยเจ้า object กูสาดเองตีซ้อมด้านเนี่ยมีโอ้ข้อเดียวมาลูกไปเนี่ยอลุซาลงมาเออจุดจุดอันลูกซาลูดันเนี่ยทีตะคู่อันลูกตะคู่ว่าซาเดซาลูสิจีเนี่ยบาลเลยตัว S E L F serve serve dot serve ตัวแบบที่กองขอเรียกอาจารย์ดี initialization ไม่ได้กูขอเรียกอาจารย์ initialization ไม่ได้อาจารย์เราเทนอะไรแบบตู้ขอเรียกอาจารย์ตัวเนี่ยจะบอกว่าเนาะพี่เจ้า C R E A D create W I D G E D widget widget ส่วนตัวอุกลาเราไม่ได้แบบ Google widget เลยเราต้องมุ่งมาว่าเนี่ยวินโดว์ตรงนี้โอเคพี่น้องอันนั้นขออะไรไหมอันนั้นขอว่า not a function คือ method คือ property สองเลย define method ดีขึ้นมาเราจะเรียกว่าบาลเล่ party สองเลยพอมาจะเรียกว่า design เกิด widget function widget method คือจะเรียกว่า design มา widget method คือขออะไรเราจะจำรู้เอา method ละ function okay create create underscore widget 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 okay ดูมาเลยจะเรียกว่า see and serve คือบาลเนี่ย semicolon colon แค่ไหมพี่ซาบิโรจโนบาลุมเลยดีวุจิมาปัตตันนี้ดิซาตินดิซาวโดมจโนပြောခဲ့တဲ့အတိုင်းပဲပတ်တန်သုံးခုတိဆောင်မလို့ကျွန်တော်ပြောခဲ့ဘူးညပတ်တန်တိဆောင်တာတော့အရင်သင်ငန်းတာနဲ့ဘာမှမကွာဘူးကျွန်တော်ပြန်ရောင်းဘာလုံးမလဲ SCR လာ serve ကိုစာရေးမယ် .PUTT1 ပတ်တန်1ဆိုပြီးတော့ကျွန်တော်တိဆောင်မယ် is equal to DBU အကြီးရေး BU အသေးရေးပါမယ်ပတ်တန် function ကိုခေါ်မယ် PUTT1 ပတ်တန် function ကိုခေါ်မယ်သူထဲမှာ parameter နှစ်ခုပါမယ်ပထမတစ်ခုကတော့ကျွန်တော်တို့ကအရင်သင်ငန်းတာမှာတော့ကျွန်တော် apply ဆိုတဲ့ variable ကိုသုံးခဲ့တယ်အခုတော့ apply သုံးရမှာတော့ဘာကိုသုံးနိုင်မလဲserve ကိုတုံးလိုက်ပါ။ဟာ serve ကိုတုံးနေနေရပြီလေ။ရတယ်လေဒီမှာ create widget လေး။ဒါဆို serve က frame နဲ့မှာပါလို့လား။ပါတာပေါ့ကျွန်တော်ဒီမှာအပေါ်မှာ initialize မှာကျွန်တော် serve.create widget ဆိုပြီးတော့ initialization နဲ့မှာရှိတဲ့တန်ဖိုးတွေအားလုံးကိုဒီ create widget ထဲကိုကျွန်တော်ထည့်ပေးထားပြီ။အဲ့တော့လိုချင်တာကိုခေါ်သုံးလို့ရပြီ။ serve ကိုကျွန်တော်ရေးလိုက်တယ်ပြီးရင်နောက်မှာ text tax is equal to မတ်တက်ဆိုင်မှာလည်းကျွန်တော်ရဲ့ button လေးကို html less than less than လို့နာမည်ပေးလိုက်မယ်။less than less thanokay နာမည်ပေးပြီးရင်ပြီးပြီလားမပြီးသေးဘူးကျွန်တော်ဘာလုပ်ရမလဲ scr sub.butt1 button 1. ဆိုပြီးတော့ grid decrypt line တွေကိုထည့်ပေးလိုက်အောင်မယ် okay ဒါဆိုရင်တော့ကျွန်တော်တို့ button တစ်ခုတိဆောက်လို့ပြီးဆုံးသွားပါမယ် okay button number 1ကိုတိဆောက်မယ် button number 1ကိုတိဆောက်ဖို့အတွက်အရင်ဆုံးကျွန်တော်တို့က come on ပဲအရင်ဆုံးအောက်ကိုတစ်ချက်ဆင်းပြီးတော့ scr sub.butt1 button 2လို့ကျွန်တော်ရေးလိုက်ပြီးရင် is equal to သူ့ကိုလည်းကျွန်တော် butt1 button function ပဲခေါ်မယ်ဒီတစ်ခေါက်တော့ကျွန်တော်တို့ကပြင်းပြင်းပါရာမီတာတစ်ခုပဲထည့်ပြီးခေါ်လိုက်မယ် serve ပြင်းအောက်ကိုဆင်းမယ်ဆင်းပြီးတော့ဒီမှာကျတော့ကျွန်တော်တို့က serve.butt1 button 2 .grid grip ဆိုပြီး grid line ထည့်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့တိဆောက်တဲ့ button 2လေးကို window ပေါ်မှာမြင်လို့ရပြီနောက်တစ်ဆင့်မှာလည်းကျွန်တော်တို့ serve.butt1 button 2ဆိုပြီးတော့အရင်သင်ခန်းစာမှာကျွန်တော်တင်ခဲ့ပေးတဲ့ configure fingui configure ဆိုတဲ့ function ကိုခေါ်သုံးမယ်အဲ configure ဆိုတဲ့ function ကသူထဲမှာကျွန်တော်တို့ txt tag ဆိုပြီးတော့စာရပတ်တန်လေးကိုစာရပေါ်စီခြင်းနဲ့ပေါ်စီခြင်းနဲ့ပတ်တန်လေးပေါ်မှာပေါ်စီခြင်းနဲ့စာရကိုရေးထည့်ပေးလိုက်ရုံနဲ့အရင်သင်ခန်းစာမှာသင်ခဲ့ပြီလို့ကျွန်တော်နည်းနည်းမြန်မြန်ပြောသွားတာကျွန်တော် CSS LESS 1 lesson ဆိုပြီးတော့ဒီပတ်တန်လေးပေါ်မှာတင်လိုက်မယ် CSS lesson နောက်တစ်ခုကျွန်တော်ပတ်တန်နံပါတ်3ကိုတည်ဆောက်မယ်အဲ့ဒီအတွက်လဲ serve.butt1 pattern sun sum 3ကိုခေါ်တယ်
RBUTD1 button function open long form is self เนาะ general parameter ตัวคู่ไปทํา self ลงมา enter the checkout ပြီးကျွန်တော်ဒီမှာလဲ ser.self.butd1 button 3 ဆိုပြီးတော့ကျွန်တော်တို့ grid line နဲ့ထည့်ပေးမယ် grid grid line မှာတင်ပေးပြီးပြီးရင်နောက်တစ်ဆင့်မှာတော့ ser.self.butd1 button 3 ဆိုပြီးတော့ dictionary တင်ခန်းမှာတိစောက်ခဲ့တဲ့အတိုင်း key ရဲ့ value ရဲ့ကျွန်တော်တို့တော့ပေးမယ် key ကကြတော့ text ဖြစ်တယ် value ကကြတော့ကျွန်တော်တို့က html css java script အရင်အဆောဆုံးလက်ဆန်လို့ပေးလိုက်မယ် JavaScript နဲ့ Java 2 လားမတူပါဘူးကျုံလို့ပြောတာပါโอเคဒါဆိုရင်ကျွန်တော်ဘတ်တန်၃ခုလုံးတိစောက်ပြီးွားပြီတိစောက်ပြီးရင်ပြီးပြီလားမပြီးသေးဘူးကျွန်တော်တို့တွားလို့ဆက်ရှိသေးတယ်ပါလဲကျွန်တော်တို့တီကင်တော့ window လေးကို phant တီးရအောင်မယ်လေဗျာအားလုံးတော့ဖန်တီးထားပြီး frame လည်းဖန်တီးထားပြီးပြီး widget တွေလည်းဟော grid line လေးလည်းထည့်ပြီးွားပြီတို့အားလုံးဘာလို့မအလုပ်လုပ်မှာကျွန်တော်မသိသေးဘူးအခုမှသွားမယ်ကျွန်တော်အလုပ်လုပ်မယ်ပေါ့ဟုတ်တီကင်တော့ window တိစောက်ဖို့အတွက်ကျွန်တော် object ကိုတိစောက်မယ်ပြီးရင် tk tk oh sorry foo sore variable တခုစောက်မယ် two ရဲ့ demo ကိုကျွန်တော် tk window လေးပေါ်မှာရှိမယ် tk window လေး function လေးကိုခေါ်သုံးမယ်လို့ပြောလိုက်မယ် ပြီးရင်ကျွန်တော်တို့ fod foo sore မှာ foo sore tk window လေးပေါ်မှာ tiny title ကောင်းတဲ့တက်မှတ်မယ် ဒီမှာလာပြီးတော့ကြိုက်တဲ့တက်မှတ် ကျွန်တော် sentidu.com လို့ပဲတက်မှတ်လိုက်မယ် ပြီးရင်နောက်တစ်ဆင့်မှာတော့ geometry ကိုတိစောက်မယ် fod.ge gometr1 geometry ဆိုပြီးတော့ ဒီမှာက 400 by 400 very nice one English guy တော်လေး ပါလား food ပြီးတော့ကျွန်တော် mi main allo blue main loop function ကိုခေါ်တဲ့ပါကြောင့်လဲကျွန်တော် window လေးကို တစ်ခေါက်ပဲပို့ပြီးပျောက်မသွားအောင်လုပ်လိုက်တာ နောက်တစ်ခုကျွန်တော် object ကိုတိစောက်တော့မယ် app ညီစု ပုံမှာ app align ပြီးတော့ရတယ် app align ပဲပြီးလိုက်မယ် is equal to ဒီမှာ app align ဆိုတဲ့ class tail ကိုကျွန်တော် balance ပို့ပေးမလဲ ဒီမှာ lamp ပို့ပေးမှာ fod foot ကို lamp ပို့ပေးလိုက်မယ် ပြောချင်တာကကျွန်တော်တို့ဒီ foot ကိုဘယ်ကို lamp ပို့ပေးမလဲ hari frame ကို lamp ပို့ပေးမယ် အဲ့တော့ frame ထဲမှာကျွန်တော်တို့ frame function ထဲကိုအလိုလိုနဲ့ foot ပျောက်သွားမယ် foot window အရင်သင်ခန်းစာမှာသင်ခဲ့တဲ့ဒီအတိုင်းပြမယ်ဆိုတော့ဒီမှာဗျာ ကျွန်တော်ဘာလုပ်လိုက်လဲ tk window လေးကိုဒီဆိုတူလောင်ထားတဲ့ variable ထဲကို variable ကို frame function ထဲကိုထည့်ပေးလိုက်တယ် ဒါဆိုရင် အဲ့ window လေးပေါ်မှာ frame အသုံးပြုမယ်ဆိုတော့ကျွန်တော်တို့ပြောတာ အခုလဲကျွန်တော်တို့ hari foot ဆိုတဲ့ window တိစောက်ထားတဲ့ tk window လေးပေါ်ဟိုရဲ့ tempo ကိုတူလောင်ထားတဲ့ window tempo လေးကို hari apply ဆိုတဲ့ attack က ag apply ဆိုတဲ့ attack က class ထဲကို lamp ပို့ပေးလိုက်တယ် class ထဲမှာ lamp ဖမ်းမယ်ကွာ frame က lamp ဖမ်းမယ် သူရဲ့ function ထဲကိုထည့်လိုက်မယ် အော် သူရဲ့ function parameter ထဲကိုထည့်လိုက်မယ် ဒါဆိုရင်ကျွန်တော်တို့ window 2 ပေါ်မှာ frame တိစောက်လို့ရပါပြီ အခုကျွန်တော်အားလုံးပြီးတလောက်ရှိပြီဆိုတော့ save လိုက်မယ် control s နဲ့ပြီးရင် f5 နဲ့ run လိုက်မယ် ဒါဆိုရင်ဘာပေါ်လာမလဲ oh come on man အမားတို့တွေ့နေပြီ hello select ပါလို့ load ရတယ်တဲ့ အမားတွေအများကြီး နောက်တစ်ခေါက်ပြန်စေးကြည့်မယ် f5 နဲ့ run ကြည့်မယ် hey f5 နဲ့ run နေတော့ chicken လောက်နေပါလား long run module okay save run ပြဿနာအကြီးရှိနေတယ် ပထမပြဿနာပါလဲ apply တထားလိုက် ဒီပြဿနာကို ဒုတိယပြဿနာကပါလဲ inline initialization create widget serve sel serve create widget serve.button1button slf okay slf မရှိဘူးတဲ့ ဟုတ်ပါတယ် sel ဖြစ်ရပါမယ် sel ကိုပြောင်းလိုက် button 1 မှာ SELF ကိုပြောင်းမယ် SELF ဟုတ်တယ် စလုံးမမားတာနော် SELF ပဲကျွန်တော် SELF လုပ်ထားတာ TEST မဟုတ် TEXT text စလုံးနေဖြစ်တဲ့ text ဖြစ်ရမယ် control s save လိုက်မယ် အားလုံး okay ဝင်မယ် run ပြီး နောက်တစ်ခေါက် မှားပြန်ပြီ okay self.button2 grind တဲ့ fuck what the fuck ဒီမှာတို့ have no attribute attribute grid ဆိုတဲ့ attribute မရှိပါဘူးတဲ့ အဲ့တော့ကျွန်တော်ဘာလုပ်လိုက်မလဲ ပိတ်လိုက်မယ် ပိတ်ပြီးတော့ GIND ဖြစ်နေတဲ့ button 2 ကဒီနေရာမှာလာပြီး angle ဖြုတ်ပေးလိုက် မမားရေးနဲ့နော် ကျွန်တော်အပေါ်မှာမှန်အောင်ရေးခဲ့တယ် အခုဒါလေးတစ်လုံးပဲမှားတာခွင့်လို့ပါ GIND grid ဖြစ်အောင် GIND မဟုတ်ဘူး ပြန် save လိုက်မယ် F5 နဲ့ view run ကြည့်လိုက်မယ် ဒါဆိုရင်ကျွန်တော်တို့ရဲ့ button လေး 3 ခုရရပြီဗျာ အလိုအောင်မြင်ချက်ဆိုကြ HTML ရဲ့ CSS ရဲ့ JavaScript ရဲ့ button 3 ခုရရတယ် okay အမှားနေနေများတော့ခွင့်လို့ပါ အမှား 3 ခုတွေ့ရတယ် ဗါလဲ TEST လို့လုပ်ထားတယ် မဟုတ်ဘူး TEXT ပြင်ကျွန်တော် SLEF လောက်ထားမှာ SELF ပြင် GIND green လောက်ထားတယ် GIND grid ဖြစ်ရမှာ okay ဒါပဲဒီတင်ကန်းစာတိတ်လွန်တော့အကြီးတယ် နောက်တော့ တိတ်တော့မလွယ်ဘူးဗျာ နည်းနည်းအယုံများွားတာပေါ့ မနေ့တင်ကန်းစာနဲ့မတူတော့ကြတော့ ဒါပေမဲ့ခင်ဗျားတို့အဓိကတိထားမှာမနေ့တင်ကန်းစာနဲ့မတူလေကျွန်တော်တို့ကအဓိကတဘောပေါက်ထားမှာက
frame ကို တင် သွင်း ခြင်း ကို ကျွန်တော်တို့ တဘော ပေါက် တာ မယ် frame ကို ဘာ ကြောင့် တင် သွင်း လဲ ဆိုတော့ ဒါက frame machine ရင် ကျွန်တော်တို့ မှာ window ပေါ်မှာ frame တွေ တိဆောက် လို့ မရ ဘူး frame တွေ တိဆောက် မထား ရင် အခြား label တို့ ဟို button တို့ လာ ပြီး တော့ အခြား widget တွေ လာ ပြီး အေး အလုပ် လုပ် လို့ မရ ဘူး ဟို တိဆောက် လို့ မရ ဘူး frame မပါ ဘူး အဲကြောင့် လို့ ကျွန်တော်တို့ frame ကို ပါ အောင် လို့ frame function ကို အရင် ခေါ် တယ် ပြီး တော့ ကျွန်တော် initialization method ကို သုံး တယ် initialization method ကို လည်း ကျွန်တော် frame ထဲ မှာ ထည့် ထား တယ် ဘာ ကြောင့် လဲ frame ပါတယ် initialization method အလုပ်ထားလောက်လာရင်ဟုတ်တိုင်းဆိုရင်တူလဲမပေါ်ဘဲနဲ့ကျွန်တော် window ကပြောင်းရင်းဖြစ်နေမှာဆိုတော့သူ့ကိုလဲကျွန်တော်တို့ကအလိုလျောက်အလုပ်လုပ်မှာဖြစ်တဲ့အတွက်သူ့ကိုကျွန်တော် frame နဲ့လန်တာ frame ထဲမှာအုပ်ထားလိုက်တယ်ပြီးတော့တရားတွေကတော့လွယ်လွယ်လေးပြတာတော့ခင်ဗျားတို့ဘောပေါ့မှာပါတော့အမမဖြစ်သေးတဲ့ GID grid နဲ့ SCR flow ရေးပါမယ် SLE flow မရေးနဲ့ ကိုယ့်ရုပ်ကရာကျွန်တော်လို့ okay ပြီးရင် ticket window ကို foot variable ထည့်တယ် foot တိုင်းတယ်ဆိုပြီးတိုင်းတယ်ပေးတယ် geometry ပေးတယ် ဒါမင်းကြီးလေ့လာခဲ့ပြီးပြီ ကောင်းကောင်းလဲ သိထားတယ် အဲဒီချက်တော့ နည်းနည်း လမ်းတယ် အဲ appri appli ဆိုတဲ့ class ထဲကို ကျွန်တော်တို့က foot ကို လမ်းပေးလိုက်တယ် လမ်းယူမှာ frame က လမ်းယူမယ် frame ကဒီတိုင်း လမ်းမြူ တခြား တင်ကန်းသားမှာတော့ ကျွန်တော်တို့ x ကို y နဲ့ လမ်းယူတယ် frame ကကြတော့ သူက y လမ်းယူမယ် သူ့ function တွေ လမ်းယူလိုက်မယ် လမ်းယူပြီးမှာ ဘယ်ကို ပို့ပေးမလဲ x ကို ပို့ပေးမယ် x က အလုပ်ထားလုပ်မယ် ဒီမှာ x initialization method က x ကို ရောက်မယ် အဲ x က ဘာ ဖြစ်လာမလဲ ကျွန်တော်တို့ရဲ့ foot ဆိုတဲ့ window လေး ဖြစ်လာမယ် okay very good nice ဒါပဲ ကျွန်တော်တို့ ဒီတင်ကန်းသားကတော့ ဒီလောက်ပဲ အားလုံးနားလည်မလို့ပြောလိုက်ပါတယ် အမပါရတော့ စင်မကောင်းဘူး ဒါပေမဲ့ အမပါလည်း တခုကောင်းပါတယ် မိတ်ဆွေတို့မားရင်ဘယ်လိုဖြစ်တယ်လဲဆိုတော့ တွေးရမယ် အမအောင်ဖြေရှင်းနိုင်အောင် ဥပမာ ကျွန်တော်ဒီမှာ မားဝါတာကို ပြန်ပြမယ် ဒီ x နေရာမှာ ကျွန်တော် s လို့ ထည့်ထားမိတယ် df detect ဆိုတဲ့ စာသားဖြစ်မှာ ဒီ slf ကို ကျွန်တော်က ဘာလို့ လုပ်လိုက်လဲ slef လို့ လုပ်လိုက်တယ် grid grid ဖြစ်ရမှာကို grind grid grind green လို့ ကျွန်တော် green ဆို အန်ကြိတ်တယ်လား ဟုတ်လား အားလုံးမသိဘူး မိကုန်ပြီ control s save လိုက်မယ် f5 နဲ့ run လိုက်မယ် ဒါဆိုရင်အမပြမယ် အမပြရင်ဘာမှကြောက်မသွားနဲ့ဗျ အမဟာ ကျမတို့ကျွန်တော်တို့ပို့ပြီးတော့တိုးတက်အောင် တဘောပေါအောင်လုပ်ပြီးတဲ့တံပဲလိုပဲတဘောထားလိုက်ပါနော် အခုကျွန်တော် surf button 1 မှာမားနေတယ် စာကြောင်းနံပါတ် 7 မှာတခြားကြည့်ရင်အားလုံးအတိအကျပဲနော် surf button 1 မှာမားနေတယ် အဲဘယ်လိုမားနေလဲဆိုတော့ SNES ဖြစ်နေတယ် ဒီမှာ global name SNES ဆိုပြီးတော့ကျွန်တော်မားတာလေးကိုမှသူ single code နဲ့ခုနဲ့ပြထားတယ် it's not defined နဲ့ SNES ဆိုတဲ့ global name ကိုကျွန်တော်တို့ define မလုပ်ထားဘူးတဲ့ အဲတဘောမပေါဘူးပေါ့ဗျာနော် အဲတော့ SNES အစားကျွန်တော်တို့က SNES flow ပြင်ပေးမယ် အဲပြီးတော့ sound down မှာရှိတဲ့ DSD တက် okay ရပြီကျွန်တော်ပြန် run ယူမယ်ဗာအမပြအောင်မလဲ မပြင်းသေးပဲနော် widget name surf ဒီမှာ DSD test ဖြစ်နေတယ်ကျွန်တော်တို့နော် TCN နဲ့ TCN ဆို typing error ပေါ့ဗျာနော် typing error မှာ DSD test ဖြစ်နေတယ် အဲ့ဒါကိုကျွန်တော်ပြင်ပေးလိုက်မယ် TCN typing error ဖြစ်မယ် ဟုတ် typing error လို့ပဲတက်မှတ်လိုက် okay ဒါတက်ပြင်ပြီးွားပြီ control s ဆိုပြီး save မယ် f5 နဲ့ tab run မယ်ဒါဆို အမထပ်ပြအောင်မယ် ကျွန်တော်တို့ မကြောက်သွားနဲ့လေမလာပြီး အမပါလဲ line number 15 မှာ output ကောင်အရင်ကြီး အပေါ်ကဟိုးသား application ကကျွန်တော်တို့မကြည့်နဲ့ ဒီကောင်လေးမှားလို့ ဒီ application ကအမလိုက်ပြရတာ ဒီ output ကောင်လေးကိုပြင်ပြီးွားရင် အပေါ်က application အမပြတဲ့အကြောင်းမရှိဘူး okay line 15 ကိုကျွန်တော်တို့သွားမယ် သွားပြီးတော့ဘာကိုတွေ့ရမလဲဆိုတော့ soft top button မှာတဲ့ grind green နဲ့ okay မှားတာကဘာလဲ sync code လေးနဲ့ attribute error attribute error အမမျိုး attribute မှားတတ်တာပေါ့ဗျာနော် button instant has no attribute grind green ဆိုတဲ့ attribute မရှိပါဘူး grind green ဖြစ်နေတယ် line 15 မှာ button 2 က line 15 မှာ okay တော့ကြည့်လိုက် button 2 မှာရှိတဲ့ line 15 မှာ grind green ဖြစ်နေတယ် m ကိုဖြုတ်ပေးလိုက် ဒါဆိုကျွန်တော် control s save ပြီးတော့ f5 နဲ့ tab run မယ် ဒါဆိုရင်တော့ upper running ဖြစ်အခြေအနေကောင်းသွားပြီ အမားတို့ရင်မကြောက်ပါနဲ့ အမားတို့ရင်ပြင်ပါ ချက်စရာလည်းမလိုဘူး ကျွန်တော်အလုပ်လုပ်နေတာ ကျွန်တော်ဆရာကြီးတွေမလို့ ဒီမှာ ဟို ဥစား ဆရာကြီးတွေဆိုရင် ဒီမှာ လာလို့မနေဘူး ဘာလို့မလဲ ဟာ Microsoft မှာအလုပ်သွားလုပ်မယ် Facebook မှာလည်းအလုပ်လုပ်လို့ရတယ်နော် Okay လာပါ